18ခုနှစ်ဇွန်လ30ရက်နေ့စနေနေ့နမစကြာခါတော်နေ့ခန္ဓာစီစဉ်စတင်ပါတော့မယ်ခန္ဓာစီစဉ်တိရခန္ဓာလျှောက်ထားခြင်းခန္ဓာစီစဉ်နှင့်နတ်ပြည်မှာများကိုဖိတ်ကြားခြင်းခန္ဓာစီစဉ်300ရာနမောတတဘုရားရှိခိုး3ချိန်ရွှေရခန္ဓာဖွင့်နေခြင်းစီစဉ်4ရာဘုရားတော်ဓမ္မ5ပါးတိရခံယူခြင်းစီစဉ်5ရာဓမ္မစကြာပါဠိတော်မေးဖြေလင်္ကာကိုရွှေပူဇော်ခြင်းခန္ဓာ5ရာသုတော6ရာသုတော်များဝေနတ်ပြမများအားပြန်ပို့ခြင်းခန္ဓာ9ရာဗုဒ္ဓတာနာစိနာဒိတ်တု3ချိန်ရွတ်ဆို၍ခန္ဓာပြည်ဆုံးခြင်းဖြစ်ပါလေ။ခန္ဓာအစီအစဉ်10ရာတာနာလျှောက်ထားခြင်းတန်ဃာတော်အရှင်မြတ်တို့ညာနှင့်ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့အားတဏှာလျှောက်စာလံပါဗျာ။သုံးတော်ကထွက်ထားဗုဒ္ဓရှင်တော်မြတ်ဖျားဤဘုဒ္ဓအစနမြင့်ကြီးတက္ကရေဖြူသည့်အချိန်မှစ၍ရေတွက်ရတော်မဟာတက္ကရေ68ခုနှင့်ကဆုံလာပြည့်နေ့ပွားမြင်တော်မူပါသည်ဗျာ။မနေ့တက်တော်29နှစ်ဒီနာစည်းစိမ်ကိုစွန့်၍တောထွက်ပြီးလင်ကုရုဝေရာတော၌ဒုက္ခစလိယအချင်းမားကို6နှစ်ကြာကျင့်မိပြီးမာမန်တိတစ်ဖြင့်အနာပါနသုဒ္ဓဇံကိုအခြေခံ၍မေဂရှိတံအချင်းမှန်ကိုကျင့်ကြံပွားများသောအခါမဟာတက္ကရေ1003ခုနှင့်တရားနဲ့3ခုနှင့်ကဆုံလာပြည့်နေတတ်တော်35နှစ်အဖြစ်၌သဗ္ဗညုတရွှေညံတို့ကိုရ၍ဘုရားအဖြစ်တို့ရောက်တော်မူပါသည်ဘုရား3ဘုရားမြတ်စွာသည်45နှစ်ပတ်လုံးလူနာပြင်မှတရဝါတို့တရားရည်အမြိုက်စေးကိုတိုက်ကျွေးတော်မူပြီးလေမဟာတက္ကရေ148ခုနှစ်ကဆုံလာပြည့်နေ့တတော80အပြည့်တွင်ပြိနိဗ္ဗာန်ဆန္ဒမူပါလိမ့်ခရား၄ယနေ့ဒီကဗုဒ္ဓမြတ်စွာဘုရားပွားမြင်တော်မူသည့်နှစ်မှစ၍ရေတွက်လင်နှစ်ပေါင်း2642ခုနှစ်ဘုရားဖြစ်တော်မူသည့်နှစ်မှစ၍ရေတွက်လင်တာနာတော်နှစ်ပေါင်း2600ခုနှစ်ပြိနိဗ္ဗာန်ဆန္ဒမူသည့်နှစ်မှစ၍ရည်တွက်လင်တာနာတော်နှစ်ပေါင်း1562နှစ်မြမဝေါဟာဂါဇာတွက်စင်မြမနှစ်မှာ1380ပြည့်နှစ်ဒီမာနာနွေဥဒုဒီမာနာနွေဥဒုကရကင်ယာတိပရမဝါစုလာပြေကျော်3ရက်နေ့ခရီးနှစ်2018ခုဇွန်လ30ရက်နေ့စနေနေ့ဖြစ်ပါပြီခင်ဗျာဤကရကယာတိဝါစုလာ၌စံတော်တာလာပြေဝန်တီဘုပါတာနခနှင့်ရှင်လျက်မွန်းတဲ့ပါသည်ဒီလာဒီရှေးမြမာနာဤအလိုအားဖြင့်နာဤနေကို30ဆိုရှင်သုံးပူ6ခုကျွင်းစုနာဤညပို့စီတော်မညီအေးနေ40နေ24တိဘူတော်ရှေးသူဟောင်းတို့စကားနေအညီနေနာဤ36နာဤညနာ24နာရီရှိသဖြင့်နေတာရှိ၍ညတာတူပါသည်နယူးယောက်မြို့ဘရုတ်ကလန်၌ဤရက်ဒေတာ၌တွင်
ဤနေ့၌နာနေ့9နာရီ28မိနစ်ခန့်တွင်နေထွက်၍ညနေ8နာရီ31မိနစ်ခန့်တွင်နေဝင်ပြီးနေတာရှိရင်ညတာတူပါသည်ဗျာ။ဤဝါဇုလသည်ရက်စုံလဖြစ်၍ရက်ပေါင်း30ရှိပါသည်ဗျာ။ဝင်စေရသည်ပန်းမှာငုံညက်ပန်းမြစ်စုပန်းအနမ်းပန်းတို့များဖြစ်ကြပါသည်။ရှေးကကျင်းပမြဲရသည်ပွဲမှာပဇင်းခံပွဲဖြစ်ပါသည်ယနေ့ခေတ်၌မူဝါဇုပန်းကပ်ပွဲဝါဇုတင်ငန်းကပ်ပွဲအကလူပွဲဝါဥပူဇော်ကတော့ပွဲများကျင်းပချပါသည်ဖေယဘုန်းတော်ကြီးသောမြတ်စွာဘုရားအလောင်းတော်ပရိနိဗ္ဗာန်ဆံတော်နေ့ပရိသရိနေတော်နေ့တောထွဲတော်မူသောနေ့ဓမ္မစကြာတရားဟောကြားတော်မူသောနေ့ဘုရားယာတိဟာပြတော်မူသောနေ့များသည်လေဝါဇုလပြည့်နေ့ဖြစ်၍ဝါဇုလပြည့်နေ့တိုင်းဓမ္မစကြာအခါတော်ပွဲလေစင်နွယ်ကျင်းပကြပါသည်ဖေ6ဤတို့လင်စကမိနစ်နာရီရက်လနေ့ကာလပြောင်းကြ၍အဟောင်းအဟောင်းတို့ချုပ်ပြက်အစ်တို့ပေါ်ပေါက်ကြကခဏမစဲပြောင်းလဲနေသောကျုပ်တဘာဝနန္ဒဘာဝတို့ဤမတိမြဲသောအိဋ္ဌာဆင်းရဲခြင်းဒုက္ခပုဂ္ဂိုလ်တို့ဟာအတ္တမဟုတ်ခြင်းအနတ္တတဘောတို့ကိုထွင်းဖောက်တတ်ဝင်အမှန်မြင်လျက်ခင်မင်မှုတမှုတရားပြနိုင်ကြ၍ဒုက္ခခတိန်ချုပ်ငင်းရာချမ်းသာစေချမ်းသာမှမြတ်နိဗ္ဗာန်ကိုဧကမုတ်ချရောက်နိုင်ကြရာသင်္ဃာတော်အရှင်လူမြတ်နှင့်ဓမ္မမိတ်ဆွေချုပ်ရင်းရာချုပ်ရင်းဓမ္မမိတ်ဆွေသူတို့အပေါင်းတို့ကဓမ္မမိတ်ဆွေသူတို့အပေါင်းတို့ကလောကချမ်းသာဖရာကြောင့်ဓမ္မတင်နန်းသူတင်နန်းသားများဤအတ္တမအကျင့်မြောက်ဓမ္မစကြာအခါတော်နေ့စင်ရင်ကျင်းပပြုလုပ်ကကောင်းမှုကုသိုလ်တို့ကိုစီးပူပွားများကြပါကုန်သို့ဖျာမနှစ်စီစဉ်ရနတ်ပြမများအားဖိတ်ကြားခြင်းဖြစ်ပါသည်ရှိခိုးသုံးကြိမ်ရွဆို၍ခန္ဓာဖွင့်လေလောက
စီစဉ်လေးရာအဲဆရာတော်ဓမ္မငါးပါးတိရခံယူခြင်းဖြစ်ပါတယ်ဘုရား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 ကာယကံဝစီကံမနောကံဒီမှုတော်အဖြစ်ခတ်သိပါပြောင်းမြင်၍အသက်ရှိစွာနာမည်၏ယံဒီတိယကောင်းမှုမြေလာဖြစ်ပါစေခြင်းကျိုးမှာဖရာယေနာဖရာယေနာသံဃာယေနာယေနာမြတ်သုံးပါမိမာဆရာမှာလို့ကိုယုတိလေးမြတ်လက်ဆုံးမူ၍ရှိဖို့ကုသောမြို့မှာမှကျော်ရှိတဲ့ဓမ္မသင်္นานသူသင်္นานသားများရှစ်ကြိမ်မြောက်ဓမ္မစကြာအခါတော်နေ့ကျမပြုလို့ရချိန်ခါကာလသမယဝယ်ဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့တကွာဆရာသမားတို့ဟာယုသိစွာလက်ဆုံးမူရရှိခိုးပူဇော်ပုညမန်လျှောက်ကရောကြာယတိပူဇော်တပ္ပနာမကုသိုလ်ကံစေရနာတတ်နိုင်သမျှစွမ်းနိုင်သမျှဒုရဟန်ခြင်းပြုသောဒါနကုသိုလ်ကံစေရနာသောတိကြာတိတိရာကုသိုလ်ကံစေရနာဓမ္မစကြာတရားတော်မြတ်ကိုမိမိတို့ကိုယ်တိုင်ရောပွားခြင်းနာကြားခြင်းတည်းဟုသောဓမ္မသဝနာကုသိုလ်ကံစေရနာပွားများအပ်တော်ခြင်းတည်းဟုသောဘာဝနာဥပဒနာကုသိုလ်ကံစေရနာထို့တို့ကြောင့်ဘိက္ခသိယံခသိယရဏခသိတို့သည်မိမိတို့၏ကိုယ်ရင်းကိုယ်ပနထာနာရုဏံပဉ္စမယောကင်းစင်ဝင်ပြောင်းကြကုန်မြေရန်သက်ရှိခြင်းအစရာခြင်းချမ်းသာခြင်းခွန်အားခြင်းယံပညာခြင်းဘုံတော်ကိုအာနုဘောနှင့်ပြည့်စုံခြင်းအစာရှိသောအကျိုးတို့တရားမြတ်နှင့်ပြည့်စုံကြကုန်မြေရန်မေတ္တရာဘုရားနိဗ္ဗာန်တရားတော်မြတ်ကိုရလွယ်ရောက်လွယ်မြတ်မောက်ပြုနိုင်လွယ်ကြသည်ဖြစ်စေ။အဟံဗန္တိ။ဗန္တိ။ဣတရေနာသဟ။ဣတရေနာသဟ။အဇတိရံ။အဇတိရံ။မညာသမိ။မညာသမိ။ဒုက္ခံကတဝါ။ဒုက္ခံကတဝါ။ဣရန္တိထ။ဣရန္တိထ။ဣဗန္တိ ဣဗန္တိ ရှင်ဘယ ရှင်ဘယ ဣရောအာ တပိရောအာ အနကု အနကု သုံးပါးနှင့်သုံးပါးနှင့်အာဆုံးသောအာဆုံးသောဣရရောမြတ်ကိုဣရရောမြတ်ကိုပေရောမူပါပေရောမူပါရှင်ဘယရှင်ဘယနမောတတဗုဒ္ဓဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓတနမောမေရယမ
ိသဗ္ဗမာဒဌာနာဝိရမဏိသိခာဝရတမာတိယာမိသုရမိရာယမိသဗ္ဗမာဒဌာနာဝိရမဏိသိခာဝရတမာတိယာမိလူနံပြမ္မာလူနံပြမ္မာသတ္တဝါသတ္တဝါဈမ္မာကြပါစေဈမ္မာကြပါစေလူနံပြမ္မာလူနံပြမ္မာသတ္တဝါသတ္တဝါဈမ္မာကြပါစေဈမ္မာကြပါစေလူနံပြမ္မာလူနံပြမ္မာဘုသူငါဓမ္မာပါယစေဓမ္မာပါယစေလူနံပြမ္မာလူနံပြမ္မာဘုသူငါဘုသူငါသံသာပါယစေသံသာပါယစေဣဒံမိပုညံဣဒံမိပုညံနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုအပမတိနတံပါတိထာအာမတိပါရှင်စီစဉ်ငါရသမစကြပါဠိတော်အမေဖြေနေငါတို့ကိုရွတ်ဖတ်ပူတော်ရင်းဖြစ်ပါတယ်နမောSegu Karani Jnana Karani
မြတ်ဘုံကျွေဒွေမိအန္တဉာဏ်ရဖို့ရအချင်းလက်ပါလမ်းမလွယ်ဥတိစလို့ဘုရားဘုံကျွေဟောတော်ကြအညာဆောင်ကြကွယ်လမ်းမမဆွာThe
Yeah.
Inyati wa ta'o bo ninyo, inyati
ိဣန္ဒိယေနအာယတမတောပုတိယန္တာဣန္ဒရာတိပုတိယောဒေဝနာမောတိအတ္တဟောအာယတမဣန္ဒရာတိပုတိယောတေဇရာဓမ္မောပတ္တဓမ္မောဝိရိယဓမ္မောပရိယောဂဏံမောဣန္ဒရာတိဣဇောဝိဒနာကရဏံမောဝေဒနာတံတောပရဏံသမ္ပရမိတိယောเอเมยวิธีภะคะวาโหสะเตคาโรธัมโมสรณะมะสิริยังธัมมาทุกขะตะอันตะนิยายาติตาวะตะตะตะยะยะธัมมาโตอุปาทังตะกะอโหติติธัมมาสังฆะโพธะทุกขะนิจิยังนะสิยะสิမြန်မာများအပြန်ပို့ရင်းဖြစ်ပါစေ။
ဒီနေ့ယခုကျွန်တော်တို့နေ့အတူတကွာစီးပွားများပြုလုပ်အားထုတ်ရ
ဗုဒ္ဓတာနာစိဏဒိဋ္ဌိတု၃ချိန်ရဆိုယတနာပြီးပြီးကြောင်းဖြစ်ပါလေဗုဒ္ဓတာနာစိဏဒိဋ္ဌိဗုဒ္ဓတာနာစိဏဒိဋ္ဌိဗုဒ္ဓတာနာစိဏဒိဋ္ဌိ